မေဂန်ဆိုးဟာရှေ့တောင်အာရှနိုင်ငံတစ်ခုဖြစ်တဲ့ဖိလစ်ပိုင်မှာစစ်စခန်း၄ခုအခြေစိုက်အသုံးပြုဖို့တဘောတူညီမှုရခဲ့ပြီလို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကဖိလစ်ပိုင်နိုင်ငံကိုအမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ရောက်ရှိလာခဲ့ပြီးဖိလစ်ပိုင်သမ္မတမာကိုဂျူနီယာနဲ့တွေ့ဆုံစဉ်မှာရောက်နိုင်ခဲ့တဲ့တဘောတူညီမှုလည်းဖြစ်ပါတယ်။တနည်းအားဖြင့်အမေရိကန်နဲ့ဖိလစ်ပိုင်ကြားမှာထိမ့်သိမ်းချနိုင်တဲ့စစ်ရေးမဟာမိတ်အခြေအနေကိုတဆင့်ပို့ပြီးတိုးမြင့်နိုင်မဲ့တဘောတူညီမှုဖြစ်လာမယ်လို့လွိုက်အော့စတင်ကဆိုပါတယ်။ဒါပေမဲ့တစ်ဖက်ကကြည့်ရင်တော့ဖိလစ်ပိုင်မှာစစ်အခြေစိုက်စခန်းတွေနဲ့ခြေကုပ်ယူလာမဲ့အမေရိကန်ဟာအရှေ့ပတ်စဖိတ်ဒေတာတွင်ကလေဟာနေတဲ့ကွာလတ်တစ်ခုကိုပြီးတည်သက်စွာဖြည့်ဆည်းလိုက်နိုင်ဖို့အခွင့်အရေးရလာခဲ့တာပဲဖြစ်ပါတယ်။အရှေ့ပတ်စဖိတ်ဒေတာမှာမြောက်ဖက်ဆုံးကကြည့်ရင်ဂျပန်၊တောင်ကိုရီးယားကနေတောင်ဘက်ဆုံးမှာအော်စတြေးလျအထိအမေရိကန်တပ်တွေအထိုင်ချထားနိုင်ခဲ့ပါတယ်။ဒါပေမဲ့ဖိလစ်ပိုင်မှာတော့အဆက်ပြတ်နေခဲ့ပါတယ်။အခုတော့ဖိလစ်ပိုင်မှာအသုံးပြုခွင့်ရမဲ့စစ်အခြေစိုက်စခန်းတွေကနေတဆင့်တောင်တရုတ်ပင်လယ်တွင်အခြေအနေတွေနဲ့ထိုင်ဝမ်ကျွန်းရဲ့အခြေအနေတွေကိုမျက်ခြေမပြတ်စောင့်ကြည့်ကဲခောက်ခွင့်ရရှိလာတော့မှာဖြစ်ပါတယ်။တကယ်တော့အမေရိကန်နဲ့၎င်းတို့ကိုလိုနီလက်အောက်ခံနိုင်ငံဟောင်းဖြစ်ဖို့တဲ့ဖိလစ်ပိုင်ရဲ့ကြားမှာကာကွယ်ပူးပေါင်းဆောင်မှုတွေပုံမထိရောက်ကောင်းမွန်စေတဲ့သဘောတူညီချက် EDC ဆိုတာရှိထားပြီးသားပါဆိုပါ EDC အရအမေရိကန်ဟာစစ်အခြေစိုက်စခန်း၅ခုကိုအသုံးပြုခွင့်ရထားပြီးသားပါဒါပေမဲ့ထပ်တိုးသဘောတူညီချက်ရအမေရိကန်တပ်တွေဟာစစ်စခန်း၄ခုကိုထပ်ပြီးဆက်သွယ်အသုံးပြုခွင့်ရမှာဖြစ်ပါတယ်ထပ်တိုးအခြေစိုက်စခန်းတွေကိုအသုံးပြုခွင့်ရခြင်းအဖြစ်အမေရိကန်နေတဲ့ဒေတာတွေမှာတရုတ်စိုးရရဲ့လှုပ်ရှားမှုတွေကိုအနီးကပ်စောင့်ကြည့်ခွင့်ရလာတော့မှာဖြစ်ပါတယ်တရုတ်စိုးရကဖိလစ်ပိုင်ရဲ့လှုပ်ရဟာဒေတာတွင်တင်ငင်အေးချမ်းမှုကိုပြပြားစေပြီးအမေရိကန်ရဲ့တပ်တမန်ဆက်ဆံရေးကိုပုံမဆိုးရလာစေမယ်လို့သတိပေးကြေညာလိုက်ပါတယ်။တရုတ်စိုးရပိုင်သတင်းစာတစ်ခုဖြစ်တဲ့ Global Times ကတော့အမေရိကန်စိုးရဟာဖိလစ်ပိုင်နိုင်ငံကိုထောင်ချောက်ထဲတွန်းပို့နေကြောင်းတရုတ်နိုင်ငံနဲ့ပဋိပက္ခဖြစ်လာခဲ့ရင်ထိုးကျဖို့အစီအစဉ်ရှိကြောင်းဆွဆွဲဖော်ပြခဲ့ပါတယ်။အမေရိကန်စိုးရအနေနဲ့ဖိလစ်ပိုင်ရဲ့ဘယ်ဒေသတွေမှာစစ်စခန်းတိုးချဲ့မယ်လို့အတိအကျကြေညာထားတာမျိုးမရှိသေးပါဘူး။ဒါပေမဲ့စောင့်ကြည့်လေ့လာသူတွေကတော့လူစုံကျွန်းပေါ်မှာစစ်စခန်း၃ခုတိုးချဲ့ဖို့ရှိတယ်လို့ခန့်မှန်းထားပါတယ်။လူစုံကျွန်းဟာဖိလစ်ပိုင်မြောက်ဖက်အစောမှာတည်ရှိပြီးထိုင်ဝမ်ကျွန်းနယ်နဲ့အနီးကပ်ဆုံးတည်ရှိနေပါတယ်။1980ပြည့်လွန်နှစ်တွေကတော့ဖိလစ်ပိုင်နိုင်ငံအမေရိကန်တပ်ဖွဲ့ဝင်19,000ခန့်အခြေစိုက်တာဝန်ချတာချင်းခံရတဲ့အရှရဲ့အကြီးဆုံးအမေရိကန်စစ်စခန်းတစ်ခုဖြစ်ခဲ့ပူပါတယ်။ယနေ့ခေတ်စစ်ရေးဗျူဟာတွေကအမေရိကန်ဟာစစ်စခန်းတွေနဲ့ပတ်သက်ပြီးရိတ်ခါနဲ့လက်နက်ပစ္စည်းထောက်ပံ့ရေးရန်သူအချင်းချင်းစောင့်ကြည့်ရေးရွယ်ချက်တွေအတက်အသုံးပြုဖို့ရှိပြီးတပ်ဖွဲ့ဝင်စစ်တပ်ရင်းအားအများပြားချထားဖို့အစီအစဉ်မရှိပါဘူး။ဖိလစ်ပိုင်သမ္မတမာကိုဂျူနီယာတော့သူတို့ကိုဘေးကျဉ်နှံချက်ဖြစ်လာတဲ့အခြေအနေပါပဲ။အမေရိကန်ရဲ့စစ်တမ်းရေးကောင်းကိုဆက်ထိန်းသိမ်းထားနိုင်ဖို့လိုအပ်တယ်လို့အဓိကစီးပွားရေးမိဖက်ဖြစ်နေတဲ့တရုတ်နိုင်ငံနဲ့လည်းမျက်နှာမပြတ်အောင်ဆိုတဲ့အနေအထားတစ်ရပ်ကိုဖော်ဆောင်ဖို့လည်းလိုအပ်နေတဲ့အခြေအနေနှစ်ရပ်ကြားကြားများရမယ့်အနေအထားဖြစ်ကြောင်းတင်ဆက်ဖော်ပြလိုက်ရပါတယ်